านุขอเลยเนาะพี่แกนานุครูนานุมีเอามาจิไล่ป่ะมาจิเอามาจิไล่ป่ะมันกำลังยกเลยคือล่ะကောင်မလေးအချင်းချင်းဘာတွေပြောနေလဲနေလာလိုက်ပါကောင်ကတ်တုံးရုပ်ကြီးလေးမှာကောင်လေးနဲ့ကောင်မလေးအချင်းချင်းဘာတွေပြောနေလဲဆံမကိုလေးလာပေးပါပြီးရင်ဆံမကိုနဲ့တုံးကြည့်ပြီးတော့ဆွေးနွေးကြမယ်ဆိုရင်ဆံမတရားကိုမေးလိုက်မယ်ကဲပြောသူကကောင်မလေးကဘာလို့ဘလို့အခြားလူမသိသိချင်းစကားကိုနားနာကပ်ပြီးပြောနေဆိုတော့ဘာအကန့်နဲ့ပြောတာလဲသာပြောတာဘာအကန့်နဲ့ပြောနေလဲတို့တို့လေးပြောနေဟုတ်ပြီကဲပြောသူကပြောမှာဟိုဘက်ကအတန်ချက်ဆက်ကအရင်ကြီးတယ်အဲ့ဒါမာအတန်နဲ့ပြောနေရတယ်အားလေးပဲနော်ဘလို့အတန်နဲ့ပြောနေတာလဲလက်ကျဲတော့အတန်နဲ့ဟုတ်ပြီအဲ့ဆိုရင်သားသူကြီးတို့တန်မြေတာချစ်သက်တဲ့ကိုသွားမယ်ကြိုးစားပြီးရှာဖွေကြရအောင်ပြေးပါလားပြေးပါလားကဲလုပ်ငန်းစီကိုသားတို့သမီးတို့ဒရန်လုံးပြန်အောင်ဖတ်ပေးပါလုပ်ငန်းစီဖတ်MAX ကိုနှိပ်မယ်ပေါ်လာတဲ့နံပါတ်က89 decibel ဟုတ်ပြီလားရပြီနော်ဒါကကရိယာနဲ့တိုင်းတာကဲနောက်ပြီးရင်တယ်လီဖုန်းနဲ့တိုင်းမယ်ကြည့်မယ်တယ်လီဖုန်းနဲ့တိုင်းတာဒီမှာများတဲ့လေးတွေပေးထားတယ်အတန်အတိုးအကျယ်ကိုကိန်းကနန်းလေးတွေနဲ့ပေါ်ပြထားတယ်နော် unit ကတော့ decibel ပဲကဲသားသားလေးကဆရာမကိုလက်ခုပ်ကြည့်ပေးပါကဲဘယ်လောက်လဲသားလို့44 60ဘယ်လောက်လဲ50 decibel ဘယ်လောက်လဲသားလို့50 decibel ဟုတ်လားပုံရှိပုံကိုပုံရှိပုံထဲမှာဘာတွေတွေ့လဲဆီယာမကို2ရောင်တလွဲခုနကနေလဲဒီအညာကဘယ်စေးသားပြီးတော့ဆီယာမမေးမယ်နော်2ရောင်တလွဲတိုင်းမြင်ပြီးတော့ဆွေးနွေးပေးပါအဲ့ပုံလေးတွေမှာဒီပုံလေးစီကိုဆွေးနွေးမယ်နော်ဆရာဘယ်ပဲနော်အဲ့ဒါဆိုရင်ကလေးတို့ဟောက်ကဇာတ်လေးကိုဆံမနဲ့ပြီးဖြစ်ရနော်ဇာတ်လိုကြည့်မှတ်ကြည့်အဲ့ဒါမဆံမကဓာတ်လေးတွေလိုက်ပေးမယ်အဲ့ဒီကိစ္စကလေးပြောတော့ဘယ်လိုလဲ။ဟာပြင်ပါ။ဆက်။ဘယ်နေမှာ။နာနာဘယ်လိုလဲ။ဘယ်လိုလဲ။ဘယ်လိုလဲ။ချင်းကြီးဆွေးရံတွေဆွေးနွေးလိုက်ပါ။ဟိုကဘယ်လိုရေးထားလဲ။ဆိုဒီစားကဘယ်လိုရေးထားလဲ။ကျွန်မကဘယ်လိုပါလဲ။ဆွေးရံတွေဆွေးနွေးလိုက်ပါ။ဆွေးရံတွေဆွေးနွေးမယ်။ဆွေးရံတွေဆွေးနွေးเนี่ยครับเนี่ยครับอันนี้ครับเดี๋ยวสิครับ
တူပါပြလို့လေအပြစ်လို့လေသားဆောင်ရွက်နေတဲ့ပို့လို့ကဲသူသားအောင်ပို့လို့ပြလို့ကျဲလို့သားဆောင်ရွက်နေတဲ့ကျဲလို့ကဲအတန်ကျိုးချေတရားဝင်ကမတူနိုင်ဘူးလားဟုတ်ပြီလားကဲအဲ့ဆိုရင်သားတမီးတို့ခန့်လဲခန့်မှန်းပြီးပြီဆိုတော့ဆရာမတို့လက်တွေ့ကရိယာနဲ့တိုင်းမယ်နော်အတန်ကျိုးချေပါကဲဒီဘက်ကကရိယာနဲ့တိုင်းဒီဘက်ကတယ်လီဖုန်းနဲ့တိုင်းတိုင်းနော်ခရီးရတဲ့တိုင်းပဲတိုင်းကြပြီလားလေးမျိုးနော်တိုင်းမယ်တိုင်းပြီးတော့ခြိုက်ရေးမယ်ဟဲ့တော့ခဏရောက်တော့ပဲအဲ့ဒီကမ်းမယ်နော်150 decibel ဖြစ်ရတာလေတရားဖတ်
ကဲရုပ်စုလေးပြောအောင်တယောက်ထပြောမယ်နော်ဒီမော်ဒန်ခမန်းဒီမော်ဒန်အဲထားလိုက်တားလိုက်ထားလိုက်ဘယ်လောက်လဲ40 decibel ကဲဆိုင်မတားလိုက်နောက်တစ်ခုပြောပါအောင်သားတကယ်တိုင်းမရတဲ့တိုင်းတာရောအတန်တိုးကြရော58 unit လေးပြောပါအောင် 58 decibel ok ဟုတ်ပြီကဲအဲ့ဒါဆိုရင်ဒီအုပ်စုကတယောက်ပြောပါဟာပြောလိုက်တယောက်ဟာပြောပါခံမန်းတော့က40 decibel တိုင်းတဲ့ခါမှာ58 decibel တမိလေးထပ်ပြောလိုက်ပါဘာဖြစ်လို့လဲတိုင်းတဲ့ခါမှာဒီမော်ဒန်ကျဲသွားလို့ဟုတ်ပါရဲ့သမီးလေးဆိုင်မှာကဲဒီအုပ်စုလေးဆက်ဆံတော့ decibel ဒါတကယ်တိုင်းရဲ့ခါမှာဘယ်လောက်ရလဲ56 decibel ဒီနေ့ကလေးဆက်ပြောပါသားတို့သမီးတို့56 decibel ဆိုင်မှာကဲအဲ့ဒါကိုသားတို့သမီးရဲ့ dressing room ညာ dressing room ဘာဖြစ်လို့ခန်းမန်းလုံးက83 decibel ဖြစ်ပြီးတော့တကယ်တိုင်းရဲ့ခါမှာ56 decibel ဖြစ်ရတယ်လေเนี่ยเดรสเนี่ยเนี่ยเดรสเนี่ยเนี่ยเดรสเนี่ยอะพี่น้องเนี่ยเดรสเนี่ยครับครับเป็นเนี่ยเดรสเนี่ยတိုင်းနွားတချားတန်နေနဲ့ရောသွားလို့တဲ့ဟိုင်မဟုတ်ပါနဲ့ကဲ